ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့နတ်ထက်ဖို့အပြိုစင်ဖြစ်တဲ့အကြောင်းထောက်ခံချက်လိုတဲ့အီရန်အမျိုးသမီးတွေအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။အီရန်နိုင်ငံမှာလက်မထက်ခင်အပြိုစင်ဖြစ်ဖို့ကတချို့မိမပြိုလေးတွေနဲ့သူတို့ရဲ့မိသားစုတွေအတွက်ကတော့အင်တန်ကိုမှရေးကြည့်ပါတယ်။တခါတလေမှဆိုရင်အမျိုးသားတွေကိုယ်တိုင်ကိုကအပြိုစင်ဖြစ်တဲ့အကြောင်းထောက်ခံချက်တောင်းခံလို့ရှိပါတယ်။ဒီလက်ချင်းကတော့လူအခွင့်အရေးနဲ့စမ်းကျင်နေတယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကယူဆပါတယ်။မနစ်ကတော့ဒေလုံရက်ကိုစမ်းကျင်တဲ့လှုပ်ရှားမှုတွေကိုလူအများပြားကလှုံ့ဆော်လာကြပါတယ်။နေ့ကိုယ်တိုင်အပြိုစင်မဟုတ်လို့လက်ထပ်ဖို့ငါကိုလှည့်ရခဲ့တယ်။အမှန်တရားကိုသိသွားရင်ဘယ်သူမှနေ့ကိုလက်ထပ်မှာမဟုတ်ဘူးတဲ့။ဒီစကလုံးတွေကိုမာရီယန်ခင်မွန်းဖြစ်သူကသူတို့ပထမဆုံးအချိန်လက်ဆက်ဆံပြီးမှပြောဆိုခဲ့တာပါ။လေဆက်ဆံချိန်မှာသူမထွက်ခဲ့ပေမဲ့သူဟာအရင်တစ်ခါမှလေဆက်ဆံခဲ့တာမရှိဘူးလို့သူရဲ့ခင်မုန်းကိုစူးစမ်းဖြောင်းပြခဲ့ပါတယ်။ဒါပေမဲ့လည်းခင်မုန်းဖြစ်သူကသူ့ကိုမယုံဘဲနဲ့အပြိုစင်ဖြစ်ကြောင်းထောက်ခံချက်ပြဖို့တောင်းခံခဲ့ပါတယ်။အရင်မှာတော့ဒီလိုမျိုးကိစ္စတွေကမထူးဆန်းတော့ပါဘူး။ဆက်ဆက်ပြီးနောက်ပိုင်းမှာအမျိုးသမီးအများပြားဟာဆရာဝန်တွေစီကိုသွားပြီးတော့သူတို့တစ်ခါမှလေဆက်ဆံခဲ့တာမရှိတဲ့အကြောင်းသက်သေပြဖို့ဆစ်ဆစ်ချက်သွားယူနေရှိပါတယ်။ဒါပေမဲ့လည်းကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကတော့အပြိုစင်ဖြစ်ကြောင်းစမ်းစစ်ချက်ဟာသိပ္ပံနေကြတဲ့တိုင်းတာဖို့မဟုတ်ဘူးလို့ပြောဆိုထားပါတယ်။မာရီယန်ရဲ့အပြိုမိဘအမျိုးသားဟာဆက်နိုင်ကြုံနိုင်တဲ့အနေအထားရှိတယ်လို့မာရီယန်ရဲ့စစ်စစ်ချက်မှာဖော်ပြထားပါတယ်။ဒါကြောင့်မိမကိုတဲ့ကိုယောက်ျားအင်ကထိုးသွင်းပြီးတဲ့နောက်ပိုင်းသွေးမထက်တာဖြစ်ကောင်းဖြစ်နိုင်ပါတယ်။ကျမရဲ့ဂုံတိတ်ခါကိုထိခိုက်စေတဲ့ကျမဘာမှအမှားလည်းလုပ်မထားဘူးဒါပေမဲ့ကျမခင်မုန်းကတော့ကျမကိုတစ်ချိန်လုံးစော်ကားပြောဆိုနေတယ်လို့လည်းမာရီယန်ကဆိုပါတယ်ကျမဒီထက်ပိုပြီးသီးမခံနိုင်တော့ဘူးဒီတော့ကဆေးတချို့တောက်ပြလိုက်ပြီးကိုကိုကိုတတ်သိဖို့ထိစူးစမ်းခဲ့တယ်လို့ဆိုပါတယ်ဒီတော့ကဆေးတချို့တောက်ပြလိုက်ပြီးကိုကိုကိုအဆုံးစီရင်ဖို့စူးစမ်းခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့သူ့ကိုအချိန်မီဆေးရုံကိုပို့ဆောင်နိုင်ခဲ့လို့မာရီယန်အသက်ရှင်သန်ခဲ့ပါတယ်ဒီအမှန်ဖုံးတဲ့နည်းရတေကိုကျမဘယ်တော့မှမေးလို့ရမှာမဟုတ်ပါဘူး။အဲ့ဒီအချိန်တော့ကကျမကီလို20လောက်ကျသွားခဲ့တာလို့လည်းမာရီယန်ကပြန်ပြောင်းပြောပြပါဗျ။မာရီယန်ရဲ့အဖြစ်ပြက်ကအီရန်နိုင်ငံမှာအမျိုးသမီးအများပြားရင်ဆိုင်နေတဲ့တကယ့်ဖြစ်ရပ်မှန်တစ်ခုပါ။လက်ထက်ခင်အပြိုစင်ဖြစ်ဖို့ကမိန်းကလေးရဲ့အများစုနဲ့သူတို့ရဲ့မိသားစုတွေအတွက်အင်တန်မှအရေးပါစေဖြစ်ပါတယ်။ဒါဟာရည်ကျင်းမှုဆိုင်ရာရှင်ယွဆွေးဝါဒမှာနက်နက်ရှန်ရှန်အမြင့်တွေနေတဲ့စံတန်မှုတစ်ခုဆိုရင်လည်းမမှားပါဘူး။ဒါပေမဲ့လည်းမကြသေးခင်ကတော့အခြေအနေတွေပြောင်းလဲဖို့အစပြုခဲ့ပါတယ်။အပြိုစင်ဖြစ်တဲ့အကြောင်းစမ်းသပ်ချက်ကိုအဆုံးသတ်ဖို့နိုင်ငံတော်အမျိုးသမီးတွေနဲ့အမျိုးသားတွေကစော်ဩနေကြပါတယ်။ပြီးခဲ့တဲ့နိုဝင်ဘာလကဆိုရင်တလာထဲမှာအွန်လိုင်းမှာအသနာကန်ဆာတစ်ခုမှာတော့လက်မှတ်ရေးထိုးသူ 25,000 နီးပါးရှိခဲ့ပါတယ်။ဒါဟာအပြိုစင်ဖြစ်တဲ့အကြောင်းစမ်းသပ်မှုကိုလူအများကပွန့်ပွန့်လဲလဲကန့်ကွက်လိုက်တာအီရန်နိုင်ငံမှာပထမဆုံးဖြစ်ပါတယ်။ဒါဟာပုဂ္ဂိုလ်ရေးဆိုင်ရာချိုးဖောက်မှုတစ်ခုဖြစ်ပြီးတော့ဆက်ဆုံးချွန်ရှာပွဲပေါင်းတယ်လို့ညီတာကပြောပါတယ်။တဟီရန်မျိုးမှာအသက်18နှစ်အရွယ်ကျောင်းသူဘဝကသူ့ရဲ့အပြိုစင်ဘဝကိုသူ့ရဲ့ကောင်းလေးစီမှာဆုံးရှုံးခဲ့ပါတယ်။ကျမသင်ကြောက်လန့်နေခဲ့တယ်ကျမမိသားစုကသာတည်သွားခဲ့ရင်ဘာဖြစ်မလဲဆိုတာနဲ့ပတ်သက်လို့လည်းစိုးရိမ်ထိတ်လန့်နေခဲ့တယ်လို့ဆိုပါတယ်ဒီတော့ကနေတာဟာသူ့ရဲ့ကညာမိဘကိုပြုံးပြလို့ဆုံးဖြတ်ခဲ့ပါတယ်ဥပဒေပေါင်းအတွင်းမှာတော့ဒီလုံရက်ဟာတရားမဝင်တာတော့မဟုတ်ပါဘူးဒါပေမဲ့လည်းလူမှုအတိုင်းဝန်ကြားကြရန်ဆိုင်မှုတွေကိုရှိလို့ဘယ်စင်းုံကမှဒီလိုမျိုးလှုပ်ပေးမှုသဘောမတူခဲ့ပါဘူးဒီတော့ကဈေးကြီးပေးရပြီးတင်းစိတ်လှုပ်ပေးတဲ့ပုဂ္ဂလိကအစီအံတစ်ခုကိုနေတာရှာတွေ့ခဲ့ပါတယ်ကျမဆုထားသမျှပြောင်းလို့တာပါပဲကျမလက်တော့လက်ကင်ပုံနဲ့လက်ဝိရဏရွှေတွေကိုလည်းရောင်းခဲ့ရတယ်လို့နေတာကဆိုပါတယ်တခုခုချုံရင်းခဲ့ရင်တာဝန်အပြည့်ယူပါမယ်ဆိုတဲ့စာဆောင်ကိုလည်းသူကလက်မှတ်ရေးထိုးခဲ့ရပါတယ်ဒီနောက်တော့ဝမ်းဆဲဆီယာမကပုံမှန်လှုပ်ထုံးလုံနေအတိုင်းစတင်လှုပ်ဆောင်ပေးပါတော့တယ်အချိန်ကတော့မိနစ်20လောက်ပဲကြာခဲ့တာပါဒါပေမဲ့ပြန်လည်နလန်ထုံနိုင်ဖို့သတင်းပတ်ညာစွာကြောင့်နေတာလိုအပ်ခဲ့ပါတယ်အင်တန်နာချင်းခန်းစားခဲ့ရတယ်ကျမရဲ့ခြေထောက်တွေဆိုရင်ရွှေပုံရွှေနိုင်ဘူးလို့မိသားကပြန်ပြောင်းပြောပြပါတယ်ဒီကိစ္စတစ်ခုလုံးကိုသူကသူ့မိဘတွေကိုဖုံးကွယ်ထားခဲ့ပါတယ်ကျမသိအချင်းချန်ခဲ့တယ်ဒါပေမဲ့သူတို့သိသွားမှကြောက်တဲ့စိတ်ကဝေဒနာတွေကိုတောင်းခံနိုင်ခဲ့ပုံရတယ်လို့ဆိုပါတယ်အဆုံးမှာတော့မိသားခန်းစားခဲ့ရတဲ့ဒုက္ခဒုက္ခတွေဟာသဲတဲ့ရှိတော်ဖြစ်သွားခဲ့ပါတယ်တနေ့ကျမှတော့သူ့ကိုလက်ထက်ကျင်တဲ့လူတယောက်နဲ့သူတွေ့ခဲ့ပါတယ်။ဒါပေမဲ့သူတို့လင်းဆက်ဆန့်ပြီးချိန်မှာသူကသူမထွက်ခဲ့ပါဘူး။သူ့ရဲ့လုံဆောင်မှုကလည်းအရာမထင်ခဲ့ပါဘူး။လက်ထက်ကိုသူ့ကိုလှည့်ပြခဲ့တယ်လို့ကျမချစ်သူကဆွဆွဲတယ်။ကျ
ကျမကိုလူလိန်တရားလို့ပြောပြီးသူကထားသွားခဲ့တယ်အပြုအဆင်ဖြစ်ကြောင်းစမ်းသပ်စစ်ဆေးမှုဟာလူကျင့်ဝင်တဲ့နေရာတို့သိပ္ပံနေကြတိုင်းတာမှုမဟုတ်ဘူးလို့ ထပ်ပေမဲ့အပြုအဆင်ဖြစ်တဲ့အကြောင်းထောက်ခံချက်တောင်းခံမှုအများစုကိုလက်ထပ်ဖို့ပြင်ဆင်နေကြတယ်။တမိသားဆောင်တွဲတွေကဆက်လက်တောင်းခံနေစေဖြစ်ပါတယ်။ဒီတော့ဟာသူတို့ကပုဂ္ဂလိကအချိန်ကနေကိုပြောင်းသွားကြပါတယ်။တခါတလေဆိုရင်သူတို့ရဲ့အမိတွေပါဘေးမှာပါလေရှိပါတယ်။တာဖာမီးရဲ့ပါရကူဒါမှမဟုတ်ဝမ်းဆဲဆီယာမဟာဆက်သက်ဆစ်ဆီးပြီးအပြုအဆင်ဖြစ်တဲ့အကြောင်းထောက်ခံချက်ထုတ်ပေး
ထားပါတယ်။တင်မျိုးသမီးဟာအပြုအစင်တရားလို့ယူဆလို့ရနိုင်တဲ့ထောက်ပြချက်တစ်ခုလည်းပါရှိပါတယ်။ပို့ပြီးတော့ရှင်ယူဆွဲဆန်တဲ့မိသားစုတွေမှာဆိုရင်အဲ့ဒီထောက်ခံချက်ကိုမြင့်မြင့်တက်တဲ့နေရာကလက်မှတ်ရထုတ်လို့ရှိပါတယ်။ပုံမှန်အဖြစ်တော့ဒါတွေကိုမိခင်တွေကလုံဆောင်လို့ရှိပါတယ်။ဒေါက်တာဖာရီပါရာဟာဒီလိုထောက်ခံချက်တွေလုပ်ပေးတာနည်းနည်းချင်းရှင်နေပါပဲ။ဒါဟာဆက်ဆုပ်ရွှေ
အတူအကြပြီးလက်ထက်ကျင်ကြတယ်အဲ့ဒါဆိုကျွန်မကသူတို့မိသားစုတွေရှိပါတယ်တိမျိုးသမီးဟာအတူစင်ဖြစ်ပါတယ်လို့ပြောလို့ရှိပါတယ်လို့လည်းဆိုပါတယ်ဒါပေမဲ့အမျိုးသားအများပြတွက်ကတော့အတူစင်တယောက်နဲ့လက်ထက်တာဟာအဓိကကြာစင်ဖြစ်ပါတယ်လက်ထက်ကင်အပြူစင်ဘဝဆွန့်လွှတ်ခဲ့တဲ့အမျိုးသမီးတယောက်ကယုံကြည်ရတဲ့သူမဖြစ်နိုင်ဘူးသူဟာနောက်အမျိုးသားတယောက်အတွက်သူရဲ့ခင်မိုးကိုထားခဲ့ကော
ချင်းဝတ်နဲ့ပတ်သက်လို့စံတမတ်ချက်နှမျိုးရှိတယ်ဆိုတာကိုအလီကလက်ခံပေမဲ့ရင်ချင်းမှုကနေရုံထွက်ဖို့အကြောင်းပြချက်မရှိဘူးလို့လည်းသူကဆိုပါတယ်အမျိုးသားတွေဟာအမျိုးသမီးတွေထက်ပုံမှန်လွတ်လပ်ကြတဲ့ဆိုတဲ့လူမှုအတိုင်းဝန်ကြားတတ်မှတ်ချက်တွေကိုလက်ခံကြတယ်လို့ဆိုပါတယ်အလီရဲ့အမြင်ဟာအထူးသဖြင့်ပုံမှန်တွန်းကြတဲ့ဒေတာတွေနဲ့ရှေးရိုးဆွဲဆန်တဲ့ဒေတာတွေကလူအများပြားရဲ့ယူဆချက်နဲ့တပုံဆန်တဲ့ဖြစ်ပါတယ်ပြုစင်ဖြစ်တဲ့အကြောင်းစမ်းသပ်စစ်ဆေးမှုတွေကိုစမ်းကျင်တဲ့ကန့်ကွက်ဆန္ဒပြမှုတွေမြင့်တက်ပြီးပဲအဲဒီယုံကြည်ချက်ဟာအီရန်လူမှုအတိုင်းဝိုင်းချာနက်နက်ရှန်ရှန်အမြင့်တွင်နေပြီးတော့ဒီအလေးချင်းကိုအစိုးရနဲ့ဥရီပြူလွှတ်တော်အမတ်တွေကလုံးဝတားမြစ်ဖို့ဆိုတာမကြမီအချိန်အတွင်းမှာဖြစ်လာနိုင်ခြင်းမရှိသေးဘူးလို့လည်းလူများကယူဆနေပါတယ်နှိမ့်ဆက်ညံမနဲ့ခင်မုန်းဖြစ်သူနဲ့အတူနေပြီးတော့သူ့ကိုယ်သူအဆုံးစီရင်ဖို့ကြိုးစားခဲ့ပြီးလေးနှစ်ကြာမှမာရီယန်ဟာတရားရုံးတွေကနေတဆင့်တရားဝင်ဖွားရှင်းပြဆင်းနိုင်ခဲ့ပါတယ်သူဟာပြီးခဲ့တဲ့သတင်းပတ်အနေငယ်ကမှလွန်လွတ်တယောက်ပြန်ပြန်ခဲ့တာပါအမျိုးသားတယောက်ကိုနောက်တစ်ကြိမ်ထပ်ယူဖို့အင်တန်ခက်ခဲသွားတော့မှလို့လည်းသူကဆိုပါတယ်မကြမီအချိန်တည်းမှာလက်ထပ်နိုင်တော့မှမဟုတ်တော့ဘူးလို့ဆိုပါတယ်တခြားအမျိုးသမီးထောင်တောင်းချင်တဲ့သူမာရီယာဟာလည်းအပြုအဆင်ဖြစ်တဲ့အကြောင်းထောက်ခံချက်တွေကိုအဆုံးသတ်ဖို့လှုပ်ဆောင်နေတဲ့အွန်လိုင်းအသနာခံစာမှလက်မှတ်ရေးထိုးခဲ့ပါတယ်မကြမီအချိန်တည်းမှာပြောင်းလဲဖို့ဒါမှမဟုတ်သူ့ဘဝသက်တမ်းအတွက်မပြောင်းလဲနိုင်ခဲ့ရင်တောင်မှသူ့နိုင်ငံအတွင်းမှာအမျိုးသမီးတွေဟာတနေ့တော့တန်းတူညီများမို့ပုံမရရှိလိမ့်မယ်လို့သူအချင်းနဲ့ယုံကြည်နေပါတယ်။တင်းနေတော့အဲ့ဒီလိုဖြစ်လာမယ်ဆိုတာကျမတန်အံ့ပြောနိုင်တယ်။အနာဂတ်မှာဘယ်မင်းကလေးကမှကျမလုပ်ခဲ့တယ်လို့မကြုံတွေ့ရပါစေနဲ့လို့လည်းကျမပြောနေတယ်။သူတို့ဘသူဘဝဖြစ်ကြောင်းဖုံးကွယ်ပေးဖို့အတွက်အင်တာဗျူးဖြေထားသူတွေရဲ့နာမည်အားလုံးကိုကြောက်ထားပါတယ်ရှင်။ဆက်လက်ပြီးတော့ယောက်ျားဖြစ်သူကအချက်40လောက်ရိုက်နှက်ခံရလို့ဆေးရုံပေါ်ရောက်ရှိနေတဲ့အမျိုးသမီးကြောင့်ကိုတင်ဆက်ပေးကြပါမယ်။ဖော်ပြပါအမျိုးသမီးဟာမိလာဆောင်တာနှစ်လပဲရှိသေးတယ်မိမကိုအချက်40လောက်ထိုးကျိတ်ထားတာတဲ့အခုတော့ဆေးရုံပေါ်မှာဆေးကုသမှုခံယူနေရပါတယ်မိန်းကလေးတွေယောက်ျားယူတာကြည့်ယူကြပါနော်မွေးထားတဲ့မိဘအရင်ရင်ကျိုးရလဲမယ်ဒီလိုလူမျိုးဆိုရင်ဘဝဟာတက္ကလုံမချိုးပဲနဲ့တမလုံခါခါဖြစ်သွားပါလိမ့်မယ်ဆက်လက်ပြီးတော့တစ်ချိန်လုံးဖုံးကွယ်ထားခဲ့ပြီးကမှအခုချိန်မှနောက်အိမ်တော်နဲ့ပုံရိပ်တွေကိုတင်လာခဲ့လို့ဝေဖန်မှုများစွာပြင်းပြင်းထန်ထန်ခံနေရတဲ့အစောတော်ချက်ကောင်းရဲ့မိသားစုပုံရိပ်တွေကိုဖော်ပြပေးကြပါမယ်
Chakao Sura ne Prita de Chiare Nangajo Diaba, Tugaro Tekirikaga, Amimu Nyaswane, Tachingo Nyaswama, Amingedu Pipade, Akochai Dita Al Tuya Tachiniga, Prita de Yajama, Amimu Yashi Nira Pipade, Chakaha, Turuwe Tadwi Nyang Shivare, Turugaro, Echine, Junia Chakao Pipiro, Nialogale, Prita Chite Nangajo Suroiva, Tati, Yoshizia Kaude, Midasu Wakule by Saint Havatile, Akumale, Chesinile, Winnie. ကိုပျော်ရွှင်စွာနဲ့ကျင်းပပေးကြရဖြစ်ပါတယ်ဘလို့ကျင်းဝကောင်းလဲဆိုတာကတော့သူတို့ရဲ့ပုံရိပ်တွေကတည်ပါပဲ